မှာပြန်လည်တင်ဆက်သွားမယ့်ကြတာကတော့မူလတဲကူယဟန္တာမထေရကြီးနဲ့တိကူတော်မှာမြင်းမြတ်အနော်ရထားဖြစ်ခဲ့ရတဲ့အကြောင်းပဲဖြစ်ပါတယ်။အသက်12နှစ်အရွယ်ကလေးဘဝကျွန်ုပ်ဒီမိဘများနဲ့မော်ဘီမျိုးတဲရင်တို့မကြာခဏရောက်ခဲ့ရတယ်။ကျောင်းဆောင်များကိုအမြဲယူခဲ့လေရှိပါတယ်။ဇေယျတွေစကြက်လေရှိခဲ့ပြီးတန်ဃာတော်များသီလရှင်များယောဂီများစွာတို့ချွေတလုံးလုံးနှာရီများကြပြီးတရားကျင့်ကြံနေသည်ကိုမကြာခဏမြင်ခဲ့ရပါလိမ့်။ခြေလက်ကောက်ကွေးပြီးဒုက္ခခံမှုကျွေးဆက်နေသူတရားထိုင်ရင်ကိုကျွေးနေသူလက်ဖြစ်ကျမ်းမြင်ကိုရိုက်နေသူဥကောင်းနှင့်ကျမ်းမြင်စောင့်နေသူတို့သည်တဲရင်ဓမ္မယုံတွင်မကြာခဏတွေးနိုင်သောမြေခွင်းများဖြစ်ခဲ့ပါသည်။ငယ်ရွယ်သေးသည်ကတကြောင်မိမိနှင့်တိုင်းမသက်ဆိုင်သဖြင့်စိတ်ပါဝင်စားမှုလည်းမရှိခဲ့ပါ။ကျောင်းစာများကိုသာစိတ်ဝင်စားစွာလုပ်ခဲ့လေရှိပါသည်။ဘိုက်စာလျင်ဒေါ်စီခေါ်မေစီဆရာလေးဇေယျတွင်ထမင်းစားပါသည်။ကျွန်ုပ်သည်ဖခင်ဖြစ်သူချစ်မောင်ချက်တော်ဟင်းများကိုကျွန်ုပ်ဘဝတွင်မမေ့နိုင်ခဲ့ပါ။ဖခင်ဖြစ်သူချစ်မောင်သည်ဦးအောင်ထွန်းခေါ်တဲဆရာတော်လောင်းရာလူလောင်းရာစူးတွန်းတဲ့စဉ်ခါတော့အပေါင်းဖော်ဖြစ်ခဲ့ပါသည်။ဦးအောင်ထွန်းတရားထိုင်ကြီးတွင်မတ်စီအမေစီကဲ့သို့မိမနစ်ရေဘူးရန်ကပ်လူခဲ့သောဦးချစ်မောင်ဆိုလည်းမှန်ပါပါ။ဦးအောင်ထွန်းဘဝမှာတဲဆရာတော်ဖြစ်ချိန်တွင်လည်းဆရာတော်ခိုင်းသမျှသာသနာတော်ဝင်ကိုလုပ်နေခဲ့ပြန်တော့သည်။ထို့ကြောင့်ဆရာတော်မှာဦးချစ်မောင်ဖြစ်သူကိုပြည့်ညတ်ခဲ့လေတော့သည်။ဆရာတော်ပြည့်ညတ်ခဲ့ဒီမှာကိုချစ်မောင်ရေကျေးဇူးတွေအများကြီးရှိခဲ့တယ်။တဲရင်ကျောင်းကသူလူချင်တာသူစားချင်တာအားလုံးထုတ်ပေးလိုက်။ဦးချစ်မောင်ပြန်လျှောက်ထားပြီးမှတော့တခြားသူတွေပြီးတော့ပြည့်တင်ပြောနေကြပါအောင်မယ်ခင်ဗျာ။ဆရာတော်ပြန်လည်းမေးကြားပြီးမှတော့ဦးစင်းပြည့်ညတ်ထားတယ်လို့ပြောပါတကားကြီး။ကျွန်ုပ်ဒီအားလက်ချိန်တိုင်းစီရထဲတွင်ကျောင်းစာများလုပ်နေခဲ့ပါသည်။ဒီနေ့တွင်သမိုင်းဘာသာရပ်ကိုအော်၍ကြက်မှတ်နေကြည့်ဖြစ်ပါသည်။ဇေယျထဲတွင်ဖခင်ဦးချစ်မောင်နှင့်ဦးစင်းငယ်တစ်ပါးလည်းရှိနေခဲ့သည်။ကျွန်ုပ်ဒီအောက်ပါတိုင်းသမိုင်းကိုအော်ဖတ်နေပြီးတော့သည်အနော်ရထားမင်းသည်မြမပြည်တပြည်လုံး၌ဖျားကူကြောင်းတစောင်းဇေယျတို့ကိုအနှက်ဆက်တီထားတော်မူ၍နေပြီးတော့ပုခါယာမသို့ပြန်တော်မူသည်မင်းကြီးသည်ပကံသို့ရောက်၍မြို့တွင်သို့တရဘာတကားမှဝင်မီပြုသောအောက်တာမြစ်ချေရက်၌ကျွေးရိုင်းတကောင်သည်သူမတော်လာနိုင်အောင်ရန်ပြုနေသည်ကိုသိလေတော့သည်မင်းကြီးသည်စီလာသောစင်တော်ကိုပြန်လှည့်ကောက်အောက်တာမြစ်ချေသို့ခြိတက်တော်မူသည်ရောက်တော်မူ၍ကျွေးရိုင်းကိုမြင်သောအခါစီးတော်စဉ်တန်မြန်စွာကိုချုံးဖြစ်လွတ်တော်မူသည်တို့ရတွင်စင်ပေါ်၌ပင်ကျွဲခဲ၌ရွာဆန်နေတော်မူတော့သည်စာအုပ်ဖတ်နေကျွန်ုပ်သည်နားမလည်နိုင်သောအကြောင်းအရာကျွန်ုပ်မေးမြန်းလိုက်ဒီမှာစင်ဆိုတဲ့အကောင်ကအမြင့်ကြီးအကြီးကြီးအားလည်းရမ်းတန်တယ်စင်မော်ကဘရင်ကိုကျွေးကဘလို့မှမထိနိုင်ပါဘူးမဖြစ်နိုင်ပါဘူးလို့ထင်ပါတယ်ကျွန်တော်ဖိုင်ပြန်ပြောဦးချစ်မောင်ပြန်ပြောဒီမှာငါသိထားတာကတော့ထိန်မင်းဆောင်ကရေမျိုးတွေရှိတဲ့နော်ထာမင်းကိုကျွဲအောင်ဖန်ဆင်းပြီးတက်တယ်လို့သိခဲ့တယ်ကျွန်တော်တို့နှစ်ဦးစကားအခြေတင်ပြောနေဒီကိုရုတ်တရက်ဇေယျထဲသို့ရောက်နေတော့သင်းဆရာတော်ဘုရားကြီးတေချာစွာနားထောင်နေခဲ့တယ်ဒီရွှေနဂါဆေးရိတ်တောင်းနေတော့ဆရာတော်ကြီးမျက်နှာတွေပြုံးစစ်စစ်အမူအရာတို့ပြောင်းနေပြီးတော့ဒီကျွန်တော်ဒီဖခင်ဦးချစ်မောင်ဆရာပြန်လဲလျှောက်ထားဒီမှာတော့ဆရာတော်ပြုံးကြီးကအကြောင်းတစ်ခုကြောင့်ဆိုတာတပည့်တော်နားလဲပါတယ်သိခွင့်ရှိမိကြားတော်မူပါရှင်ဗျာငယ်တငယ်ချင်းဦးချစ်မောင်ကြီးရုတ်တရက်လျှောက်ထားမှုကြောင့်ဆရာတော်ဒီပြုံးစစ်စစ်နဲ့ကျွန်တော်တို့ကိုစိုက်ကြည့်နေပြီးတော့ဒီတစ်စက်တည်းချက်ချင်းပဲမှတ်သားပွဲစကားကိုမိကြားလီတော့ဒီဆရာတော်မိကြားဒီမှာဥပဇင်းတိတ်ကွာကအနော်ရထမင်းဖြစ်ခဲ့တယ်ဘာသာရေးသာသနာရေးတူးတက်အောင်လုပ်ခဲ့တယ်သာသနာကိုအန်တုဘက်ပြန်အောင်နှောက်ယှက်ကြတဲ့အရေးကြီးများကိုလည်းတတ်ခဲ့တယ်မယားပေါင်းများစွာရှိခဲ့ပေမဲ့ကိလေသာကာမဂုဏ်အရန်ထူပြောခဲ့တယ်ဆရာတော်ကြီးစကားပြောနေသည်ကိုစိတ်ဝင်စားစွာနားထောင်နေသောဥပဇင်းသည်ကြားဖြတ်ပြီးတိလို့ရကိုလျှောက်ထားလိတော့သည်ဥပဇင်းအနော်ရထမင်းကနှစ်သက်ရာမင်းမပြူတို့ကိုလက်ညှိုးထိုးပြီးလက်ထက်ခွင့်ရှိနေတာဘလို့ကြောင့်ကိလေသာထူပြောတယ်လို့ပြောရပါသလဲရှင်ဖေဟာတင်းဆရာတော်ဘုရားကြီးပြန်လည်မိန့်ကြားသည်မှာမင်းကြီးကတူးတဲ့တာမန်လူရန်စားလို့ဝတ်ဆင်ပြီးတိုင်းပြည်ထဲမှာစနီးနာစုံစမ်းလေးရှိခဲ့တယ်။လွန်တရားတမက်ဖွယ်ကောင်းအောင်လှပလုံးနဲ့မိမငယ်တူးနဲ့ချစ်ကြိုက်ခဲ့တယ်။ထိုမိမငယ်ဟာယောက်ျားရှိနေခဲ့တယ်။နှစ်ဦးသားဟာမကြာခဏခိုးကြောင်ခိုးဝဲချင်းတွေ့လေးရှိခဲ့တယ်။ဒီမင်းငယ်ရဲ့ယောက်ျားဟာတိသွားပြီးတော့ဒီယောက်ျားရဲ့နာမည်ကငကျွဲလို့ခေါ်တယ်။ငကျွဲကတနေ့မှာမင်းကြီးနဲ့သူမိမပျော်ပါလုံးဓာတ်နဲ့အသေးခုတ်တက်လိုက်တယ်။မင်းကြီးဟာငကျွဲကြောင့်တည်သွားတာပါ။ဦးချစ်မောင်ပြန်လဲလျှောက်ကြားဒီမှာဘာဖြစ်လို့တမိုင်းမှာကျွဲခတ်တဲ့တီးရတယ်လို့ပြောရပါသလဲရှင်ဗျာ။ဖု
ုံတကူကြီးတဲ့မင်းကြီးဟာသူများမရကြာခိုးလို့အသက်ခံရတယ်ဆိုတဲ့သူများတွေကြားရင်သိခါကြတော့မယ်ဒါကြောင့်ပြည်သူတွေကိုပရိယေနဲ့သတင်းတူလွှင့်တာဖြစ်မှာပါအဲ့ဒီခေတ်ကပကံသားတွေဟာအရေးကြီးတွေကြောင့်လက်တွေကိုရမ်းယုံကြည်ခဲ့ကြဘူးတဲ့ဆရာတော်ကြီးဇေယျပြင်သို့ပြန်ကြွရင်ပြည်စုနေစဉ်မှာကျွန်ုပ်ကဥချကြောကြပါသည်ထိုချင်းဆရာတော်ကြီးကမိန့်ကြားလေတော့သည်အတိတ်ဘဝကဦးစင်းကအရန်ရှုပ်ခဲ့တာဒါကြောင့်ဦးစင်းရဲ့သာသနာဟာရှုပ်ထွေးနေကြတာဖြစ်တဲ့ဦးစင်းကမကောင်းခဲ့တာကိုဆရာတော်ကြီးဇေယျပြင်သို့ပြန်ကြွသွားခဲ့ပါပြီအရာရာကိုသိချင်းဆက်စုတတ်သောကျွန်ုပ်ဒီဦးစင်းကိုဆက်ပြီးမေးလျှောက်ပြန်တော့သည်ဦးစင်းကဆရာတော်ရဲ့အနားမှာနှစ်ပေါင်းများစွာနေခဲ့တယ်နောထာမင်းကြီးတည်သွားပြီးတော့ဘာတွေဆက်ဖြစ်တယ်လဲသိချင်ပါတယ်ရှင်ဗျာဦးစင်းညတညမှာယောဂီစုပြီးအကြောင်းတရားအကြောင်းပြောနေကြတော့ဆရာတော်ရောက်လာသည်ထိုအကြောင်းအခုအကြောင်းဒီအကြောင်းပြောနေရကနေတခါလေးမေးတဲ့မိခွန်းရဲ့အဖြစ်ကိုသိခွင့်ရခဲ့တယ်ဆရာတော်ကြီးကဘယ်လိုမိန့်ကြားပါတယ်လဲဗျာဘဝနေမျိုးမျိုးပြောင်းပြီးငပိန်းရွာမှာကျွေးကြောင်းသားမောင်ရစ်အဖြစ်လူဘဝကိုရောက်ခဲ့သေးတယ်မဟာဗန္ဓုလစစ်သူကြီးဖြစ်ပြီးတိုက်ပွဲမှာလည်းကြာဆုံးခဲ့ရသေးတယ်ကျွန်ုပ်ပြန်တီလိုတီကိုထပ်မေးလိုက်ဒီမှာကျွေးကြောင်းသားဘဝကမဟာစစ်သူကြီးဖြစ်လာတာအရင်ဆန်းကျင်တယ်နော်ရှင်ဖေထိုချိန်မှာဦးစင်းပြန်လဲဖြေကြားသည်မှာတော့မဟာဗန္ဓုလစစ်သူကြီးဖြစ်ပြီးတော့ဝိဇာတိငပိန်းရွာကိုတိုင်းခန့်လှည့်လည်ခဲ့တယ်နေတငယ်ချင်းတွေကမောင်ရစ်စစ်သူကြီးဖြစ်တာတွေ့ရခါဘာပြောကြရထင်တယ်လဲတကားလေကျွန်တော်ဝမ်းသာအားရစွာနဲ့ဂုဏ်ယူစွာတလေးတစားနှုတ်ဆက်ကြမှာပေါ့ရှင်ဖေဦးစင်းပြန်လဲမိကြားဒီမှာတော့တကားလေးထင်တာမှားသွားပြီငပိန်းရွာသားတွေကဒီလိုပြောကြတော့တယ်ဘာလို့ပြောတာပါလဲရှင်ဖေရွာသားတွေကစစ်သူကြီးဆိုတော့ဘယ်သူများလဲမှတ်တယ်ငါတို့ရွာကကျွေးကြောင်းသားငရီကြီးပါကွာအထင်ကြီးစရာမရှိပါဘူးလို့ပြောကြတယ်ကျွန်ုပ်ထပ်ပြီးမိလိုက်ဒီမှာဦးအောင်ထုံဘွားကနေတင်းဆရာတော်ဖြစ်တာတော့လေနီနာမျိုးရွာတွေကလူတွေကဘာပြောကြတယ်လဲအရှင်ဖေဦးစင်းပြန်လဲမိကြားဒီမှာတော့တင်းကိုစာပိုင်းနေတော့မယုံကြဘူးထင်မကြီးကြဘူးအေးလည်းမဆိုင်ကြဘူးကျောင်းရှိကလူများစွာဖြတ်သွားဖြတ်လာလုံနေကြပေမဲ့လုံးဝအေးမလာကြဘူးလူနည်းငယ်ပဲလာခဲ့ကြတယ်အောင်ထုံးတော့အင်းကြီးဖြူပစိုးဖြူဝစ်ပြီးလိမ်မလို့ကြံစီနေတယ်လို့ပြောကြတယ်တင်ငန်းဝတ်တော့လေဒီလိုပဲပြောကြပြန်တယ်ကျွန်တော်ထပ်မိလိုက်ချိန်မှာတင်းဆရာတော်ကသူ့ကိုမြူကြည့်ကြတဲ့သူတွေကိုဗာမိတ်မှာပဲပါတယ်လေရှင်ဗျာရန်ကုန်မြို့ရဲ့တခြားဒေသရွာတွေလူများစွာလူတွေကတော့တရားလာကြည်ကြံကြပြီးဥပဇင်းရဲ့အနီးနားကရွာတွေကတော့မလာကြဘူးဆရာတော်ကြီးမိန့်ကြားဒီမှာတော့တိတူဖော်စာမတိတူကြော်သွားလို့ပြောခဲ့ရတယ်တခါလေဆက်စုတော်ဝန္ဒနာထုံလုံးသောကျွန်ုပ်ဒီဥပဇင်းကိုဆက်ပြီးဆက်စုပြန်တော့ဒီစစ်သူကြီးမဟာဗန္ဓုလဘဝတည်ပြီးတော့ဘယ်ဘွားတွေကိုရောက်ခဲ့ပါသေးတယ်လဲရှင်ဗျာဥပဇင်းပြန်လဲမိန့်ကြားဒီမှာကြီးကဲဘဝမောင်များစွာကိုရခဲ့တယ်အဲ့ဒီကြီးကန်းတွေကလည်းအနော်ထမင်းရဲ့အချွေရန်တွေပါပဲကျွန်တော်ဒါကြောင့်တန်လေတော်ရဆရာတော်ဖျားကြီးကတင်းဆရာတော်ကိုတရားစစ်တဲ့အချိန်တုန်းမှာတချောင်းလုံးရဲ့ကောင်းကင်ပြင်မှာကြီးကန်းတွေအုပ်ပေါ်တောင်းနေတဲ့ပျော်ရွှင်နေကြတာကိုတင်းဆရာတော်ဖျားကြီးမိန့်ကြားခဲ့သေးတယ်ဒီကြီးကန်းတွေဟာသူ့ကိုကြည်ညိုတဲ့စိတ်နဲ့တည်ကြလိမ့်မယ်တည်ပြီးတဲ့နောက်လူဖြစ်တဲ့တရားကျင့်ကြံကြလိမ့်မယ်အပေလေးပုံမှာလွတ်တဲ့တရားထုတွေရကြလိမ့်မယ်လို့တင်းဆရာတော်ကြီးကပြညတ်ခဲ့မှုပါတယ်ဦးပစင်းကခိလေသာအတော်ကုန်ခန်းတဲ့အချိန်မှာဆင်ခြင်ကြည့်တယ်ဘလို့အကြောင်းခံကြောင့်သစ္စာလေးပါးတရားရခဲ့တယ်လဲဆိုပြီးတော့အဲ့ဒီတော့မှတိတ်ဘဝပေါင်းအသိချင်းအနန္တကငါစီးပူးလာခဲ့တဲ့တရားတွေပါလို့သိလိုက်ရတော့တယ်မှတ်ချက်ထိုဦးစင်းငယ်မှာရန်ကုန်စေုံကြီးတွင်တင်းဆရာတော်ဖျားကြီးခန္ဓာဝန်စွန့်ချဆုံးလာနေအချိန်ဘေးမှနေဝကြီးဝငယ်ပြုစုခဲ့ရပါတယ်ယခုချိန်ရန်ကုန်မြို့တင်းမှုတိုက်ပွဲတစ်ခုဆရာတော်ဖျားကြီးလည်းဖြစ်နေခဲ့ပါပြီယခုလိုတင်းဆရာတော်ဖျားကြီးရဲ့အတိတ်ဘဝတစ်ခုကိုနားထောင်ပြီးတော့ကုသိုလ်ပွားများအားထုတ်ပြီးတော့အပမဒေနတံပါဒေထာမမေ့မလျော့သောတတိဖြစ်ကြိုးစားအားထုတ်နိုင်ကြပါစေ